နီကိုလိုမက်ကီယာဗယ်လီဆိုတဲ့နာမည်ကိုကြားလိုက်ရင်ပါကိုအရင်ဆုံးပြမြင်မိလေအများစုကတော့လေအာနာတို့လက်ဖျားမှုတို့အဲ့ဒီလိုကဘာကြီးတစ်ခုကိုပဲမြင်အောင်မိကြမှာပါကဲသူ့ရဲ့အငင်းပွားစရာတသနာတွေကခေါင်းဆောင်မှုနဲ့ကိုကျင့်တရားအပေါ်အမြင်တွေကိုဘယ်လိုများဆင်ခေါ်ခဲ့တယ်လဲဆိုတာအတူတူကြည့်လိုက်ကြရအောင်ကဲဒီစကားလေးနဲ့ရင်စကြည့်အောင်မက်ကီယာဗယ်လီရဲ့အတွေးခေါ်ရခြင်းမှာအမြဲတမ်းလွတ်လွတ်ကိုကခံရတဲ့စကားတကုန်းပေါ့ဟုတ်တယ်ဒါကရာစုနှစ်ဒီနဲ့ချီဒီအပြင်းထန်ငင်းခုန်ခဲကြတဲ့စကားပဲဆိုတော့ဒါကဘာကိုဆိုလိုတာလဲအောင်မြင်ဖို့အတွက်ဆိုရင်ကိုချင်းတရားနဲ့မညီတာတွေပါလွတ်ခွင့်ရှိတယ်လို့ပြောနေလားအဲ့ဒီမေကွန်ကပဲဒီတစ်ခေါက်ဆွေးနွေးမှုရဲ့အဓိကအချက်ဖြစ်လာမှာပါသူ့ရဲ့နာမည်ကျော်စာအုပ် The Prince ဆိုတာကတကယ်တော့အာနာရှင်တွေကိုအားပေးတဲ့လိုင်းညွန်စာအုပ်တအုပ်လားဒါမှမဟုတ်ရှုပ်ထွေးပွေလေးလာတဲ့နိုင်ငံရေးလောကကြီးထဲမှာရှင်သန်အောင်မြင်ဖို့အတွက်လက်တွေ့ကျကျလိုင်းညွန်ပေးထားတဲ့လက်ဆက်စာအုပ်တစ်ခုပဲလားဆိုတော့လေမက်ကီယာဗယ်လီရဲ့အတွင်းညကိုတွေကိုတကယ်နော်လေ့ကျင်ရင်သူ့ဘာကြောင့်ဒီလိုအဆုံးရောက်တဲ့အတွေးမျိုးတွေတွေးခဲ့ရတယ်လဲဆိုတာသိချင်ရင်သူနေထိုင်ခဲ့တဲ့ခေတ်ကာလသူ့ရဲ့ကဘာတွေကိုရင်ဆုံးပြန်သွားကြည့်ဖို့လိုပါတယ်သူကနီကိုလိုမက်ကီယာဗယ်လီဒီနေဆုံးခေတ်အီတလီနိုင်ငံရဲ့ထင်ရှားတဲ့တန်တမန်တယောက်ပြီးတော့သတ္တနာပညာရှင်တယောက်ပေါ့သူ့ဘဝမှာကြုံခဲ့ရတဲ့အတွေ့အကြုံတွေကပဲသူ့ရဲ့နိုင်ငံရေးဆိုင်ရာအရေးအသားတွေကိုအများကြီးပုံသွင်းပေးခဲ့တာပါသူနေထိုင်ခဲ့တဲ့ခေတ်ကတကယ်ကိုမတည်ငြိမ်ခဲ့ပါဘူးနေရာတကာမှာစစ်ပွဲတွေမြို့ပြနိုင်ငံတွေကြားကပဋိပက္ခတွေအာဏာလွန်ဆွဲပွဲတွေနဲ့ပြည့်နေတာအုပ်ချုပ်သူတွေကလည်းဒီနေ့ရှိမနှက်ဖြတ်မရှိတော့ဘူးဒီလိုအသက်အန္တရာယ်တွေကြားနိုင်ငံတွေပြိုလေတာကိုမျက်မြင်ကိုယ်တွေ့ကြုံခဲ့ရတော့သူ့ရဲ့အတွေးခေါ်တွေဟာစောက်ထဲက twisty တက်မဟုတ်တော့ဘူးပေါ့ကြမ်းတမ်းလာတဲ့လက်တွေ့ဘဝကနေပတ်ဖွာလာတာတွေချီပါဟုတ်ပြီဒါဆိုရင်သူ့ရဲ့အကြောအကြဆုံးလက်ရာ The Prince စာအုပ်ထဲကအဓိကကျတဲ့အချက်တွေကိုတစ်ချက်ကြည့်လိုက်ရအောင်အုပ်ချုပ်သူတယောက်အတွက်သူကဘယ်လိုလိုင်းညွန်ချက်တီပေးထားခဲ့လို့လဲဒီစကားကတော့ကြားလိုက်တာနဲ့တော်တော်လေးတုန်လှုပ်သွားစေနိုင်ပါတယ်သူပြောချင်တာကရှင်းရှင်းလေးပဲအုပ်ချုပ်သူတယောက်ဟာတမာယောချကိုကျင့်တရားစံနှုန်းတွေရဲ့အနောင်အပွဲကိုခံနေစရာမလိုဘူးအဓိကပန်းတိုင်ကနိုင်ငံတော်ရဲ့တည်ငြိမ်ရေးနဲ့ရှင်သန်ရေးပဲအဲ့ဒါကအရာအလုံးထက်အရေးကြီးတယ်လို့သူကဆိုလိုတာပါဒီနေရာမှာ Machiavelli ရဲ့အရေးကြီးဆုံးအသုံးနှုန်းတစ်ခုကိုနားလည်ထားဖို့လိုတယ်အဲ့ဒါက virtue ပါဒီစကလုံးကလူတွေသိနေကြကိုချင်းတရားကောင်းခြင်းဆိုတာနဲ့လုံးဝကိုမတူပါဘူးနော်သူ့အတွက် virtue ဆိုတာခေါင်းဆောင်တယောက်ရဲ့စွမ်းဆောင်ရည်ရဲရင်ပြတ်သားမှုပြီးတော့ကျွန်းလာတဲ့အခြေအနေရရက်ကိုထင်းချောင်းနိုင်တဲ့အရေးချင်းအဲ့ဒါကိုဆိုလိုတာပါနောက်တဲ့အရေးကြီးတဲ့အယူအဆတစ်ခုကတော့ fortuna ပါဒါကတော့ကံတရားဒါမှမဟုတ်ဘယ်လိုမှကြိုတင်ခန့်မှန်းလို့မရတဲ့အပြောင်းလဲတွေကိုဆိုလိုတာပါခေါင်းဆောင်တိုင်းရင်ဆိုင်ရမယ့်မုံတိုင်းရည်တစ်ခုနဲ့တူတယ်ပေါ့လေအဲ့ဒီမုံတိုင်းကိုဘယ်လိုကြိုလွှားမလဲဆိုတာကတော့အစောကပြောခဲ့တဲ့ virtue ပေါ်မှာပဲမူတည်နေတာပါဒါကြောင့်ရှင်းရှင်းလေးလေးပါပဲ fortuna ဆိုတဲ့ကံကြမ္မာရဲ့ line လုံးတွေတော့အမြဲတမ်းရိုက်ခတ်နေမှာပဲ virtue ဆိုတဲ့အေးချစ်ရှိတဲ့ခေါင်းဆောင်ကတာအဲ့ဒီ line လုံးတွေကိုအခွင့်ကောင်းယူပြီးနိုင်ငံတော်ဆိုတဲ့တင်ပေါ်ကြီးကိုဘေးကင်းရာကန်းတစ်ဖက်စီပို့ဆောင်နိုင်မှာဖြစ်ပါတယ်ဆိုတော့သူ့ရဲ့တွက်ချက်ပုံကရှင်းပါတယ်လောက်ရတစ်ခုကကောင်းလားဆိုလားဆိုတော့ကိုအဲ့ဒီလောက်ရရဲ့ရလက်ပေါ်မှာပဲတိုင်းတာတယ်နိုင်ငံတော်အတွက်ကြိုးရှိသွားတယ်ဆိုရင်အဲ့ဒီလောက်ရဟာတရားမျှတတယ်လို့ယူဆလို့ရတယ်ဒါကသူ့ရဲ့အဓိကချက်ပဲဒါပေမဲ့လေဒီနေရာမှာတတိထားရမယ့်အရေးကြီးတဲ့အချက်တစ်ခုရှိတယ်မက်ကီယာဗယ်လီကရက်ဆက်မှုကိုအားပေးတာမဟုတ်ဘူးသူပြောတာကမဟာဗျူဟာရအကြတဲ့ရက်ဆက်မှုဆိုလိုတာကပီတူရီမုံတီးပြီးပုံကလာစီလောက်တဲ့အကြောင်းမဲ့ကြမ်းကြုတာမျိုးကိုရှောင်ရမယ်လှုပ်လိုက်တဲ့လှုပ်ရက်တိုင်းဟာအာနာတီမြေရဆိုတဲ့ပန်းနိုင်အတွက်တေချာတွက်ချက်ထားပြီးသားဖြည့်ရမယ်လို့ဆိုလိုတာပါဒီလောက်လက်တွေ့ကြတဲ့အချက်ဉာဏ်ကြီးပေးခဲ့ပေမဲ့ဘာဖြစ်လို့သူ့ရဲ့အတွေးခေါ်တွေကရာစုနှစ်တင်နဲ့ချီပြီးဒီနေ့ထထီတိုင်းအငင်းပွားဆရာဖြစ်နေရတာလေသူ့ရဲ့ဒသနာအပေါ်မှာအမြင်တွေကတကယ်ကိုအစိုးနှစ်ဖက်ကွဲနေပါတယ်တစ်ဖက်ကတော့ဒါဟာနိုင်ငံရေးရဲ့ကြမ်းတမ်းတဲ့အရှိတရားကိုမျက်ကွယ်မပြူပဲရေးထားတဲ့လက်တွေ့ကြတဲ့လမ်းညွှန်ချက်တစ်ခုပဲလို့ရှုမြင်ကြတယ်ဒါပေမဲ့နောက်တစ်ဖက်ကတော့ဒါဟာအာဏာရှင်တွေရဲ့ရက်ဆက်မှုကိုတရားဝင်ဖြစ်အောင်လုပ်ပေးတဲ့လက်ဆွဲစာကိုတတ်ပဲလို့ပြင်းပြင်းထန်ထန်ဝေဖန်ကြပြန်တော့အထူးသဖြင့်ဒီနေ့ခေတ်လို့ဒီမိုကရေစီစနစ်တင်မှာဆိုရင်သူ့ရဲ့အတွေ့အခေါ်တွေကပိုပြီးတောင်အန္တရာယ်များလာနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီအတွေ့အခေါ်တွေဟာပြည်သူလူထုရဲ့ယုံကြည်မှုနဲ့ရိုးသားမှုကိုပျက်စီးစေနိုင်တယ်။ပြီးတော့ဥပဒေအရအုပ်ချုပ်ပြီးတာဝန်ခံရမယ်ဆိုတဲ့ခေါင်းဆောင်မှုရဲ့အခြေခံမှုတွေကိုလည်းတိုက်ရိုက်ကိုဆန့်ကျင်နေလို့ပါပဲ။ကဲဒါဆိုရင်နှစ်ပေါင်း900ကျော်သွားတဲ့နောက်မှာတော့မက်ကီယာဗယ်လီရဲ့အမွေအနှစ်ကဘာတွေကြံခဲ့လဲသူ့ရဲ့အတွေးခေါ်တွေကမြမောက်ခေတ်နိုင်ငံကြီးကိုဘယ်လိုများပုံဖော်နေတုံးပဲလဲအခုခေတ်မှာဆိုရင်သူ့နာမည်ကနာမဝိသေသနာထက်ခုတောင်ဖြစ်လာခဲ့ပြီမ
မကီယာဗယ်လီဆန်ဒေးလို့ပလော့လိုက်တာနဲ့အာနာယာဟိုဆိုဘာမဆိုလို့မဲ့ကောက်ချစ်တီရက်ဆက်တဲ့နိုင်ငံရေးသမားတယောက်ရဲ့ပုံကြီးကိုချက်ချင်းမြင်အောင်လာကြတော့တာပဲ ။တမိုင်းလက်လျှောက်ကြည့်လိုက်ရင်လည်းနပိုလီယန်လိုခေါင်းဆောင်ကြီးတွေကစလို့ဒီနေ့ခေတ်နိုင်ငံကြီးသမားတွေအထိသူ့ရဲ့နီးပြွားတွေကိုအသုံးချခဲ့ကြတာတွေ့ရမှာပါ။ဒါကလည်းသူ့ရဲ့အတွေးခေါ်တွေဟာဒီနေ့ထိဘလောက်တောင်ရှင်းတန်နေစဲလဲဆိုတာကိုသက်သေပြနေရပြီပေါ့ ဟုတ်ပါတယ်နှစ်ပေါင်း900ကျော်သွားပြီဒါပေမဲ့ The Prince စာအုပ်ဟာနိုင်ငံရေးသဒ္ဒနာလောကမှာဩဇာအကြီးဆုံးစာအုပ်တစ်အုပ်အဖြစ်ရှိနေတော့ပဲဒီနေ့အထိလူတွေကိုအပြန်အလှန်ဆွေးနွေးငင်းခုန်စေတော့ပဲဖြစ်ပါတယ် ကဲအစောသက်အနေနဲ့မက်ခီယာဗယ်လီရဲ့အဓိကပု္ပ္ပစာကိုဒီနေ့ခေတ်အတွက်ပြန်ပြီးမေးခွန်းထုတ်ကြည့်အောင်ခေါင်းဆောင်မှုမှာနိုင်ငံတော်ရဲ့အကျိုးအတွက်ဆိုတဲ့လက်တွေ့ကြမှုနဲ့ကိုကျိုးအတွက်ဆိုတဲ့အာဏာရှင်စနစ်အဲဒီနှစ်ခုကြားကခွဲခြားလို့မရလောက်အောင်ပါလာတဲ့မြင်းကြောင်လေးဟာတကယ်တော့ဘန်းတယောက်မှရှိနေပါတဲ့